အားလုံးမင်္ဂလာပါကီဝတ်တတိမကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျောင်းအောင်စာမန်ကြီးပါကျွန်တော်ဒီနေ့ဒီဗီဒီယိုမှာတော့ညဘက်ရောက်လို့ရှိရင်ကလေးတွေကိုလိုက်လံခိုးယူတတ်တဲ့အင်ဒိုနီးရှားနိုင်ငံကတရားမတစ်ကောင်အကြောင်းကိုပြောပြသွားပါမယ်ကျွန်တော် YouTube comment တစ်ခုကဒီဝီဝီကွန်ဘဲအကြောင်းပြောပြပါဆိုပြီးတော့ပေါ့နော်လာမှတ်ထားတွေ့လို့ကျွန်တော်ဒီဗီဒီယိုကိုလုပ်လိုက်ခြင်းဖြစ်ပါတယ်ဒီဗီဒီယိုထဲမှာတော့ဒီဝီဝီကွန်ဘဲလို့ခေါ်တဲ့အင်ဒိုနီးရှားနိုင်ငံကတရားမနဲ့ပတ်သက်ပြီးကျွန်တော်သိတဲ့ကိုပြောပြသွားဗီဒီယိုလေးမစခင်မှာတော့ထုတ်စားတိုင်းမဲ့ကျွန်တော် Keyword Entertainment YouTube channel လေးကို subscribe လုပ်သေးဆိုရင် subscribe လုပ်ပေးခဲ့ပါဗီဒီယိုတစ်တင်တိုင်းသိရှိနိုင်ဖို့အတွက်ဘေးနား notification ခေါင်းလေးကိုလည်းနှိပ်ပေးခဲ့ပါပြီးတော့ထုတ်စားတိုင်းမဲ့တင်နေတဲ့ဒီဗီဒီယိုလေးကို YouTube ကြည့်နေဆိုရှင်တော့ VPN လေးခံပြီးတော့ကြည့်ပေးခြင်းဖြင့်ကူညီပေးကြဖို့လည်းတောင်းဆိုချင်ပါတယ်စလိုက်အောင်ပါဝီဝီကွန်ဘဲဆိုတာကတော့အင်ဒိုနီးရှားနိုင်ငံရဲ့ဂျာဗာရိုးရာတရေပုံမြင်တဲ့ကတရေမတစ်ကောင်ဖြစ်ပါတယ်ဒီတရေမကညနေနေဝင်တရောချိန်ဒါမှမဟုတ်ညဘက်တွေရောက်တဲ့အခါမှာကလေးတွေကိုလိုက်ပြီးတော့ဖမ်းတတ်တယ်လိုက်ခိုးယူတတ်တယ်ဆိုတော့အင်ဒိုနီးရှားနိုင်ငံမှာလူသိများပါတယ်ဒီဝီဝီကွန်ဘဲလို့ခေါ်တဲ့တရေမရဲ့ပုံစံကဘယ်လိုရှိလဲဆိုရင်တခြားတရေမတွေလိုပဲပေါ့နော်သပင်ဖားလာချထားပြီးတော့ကြောက်စရာကောင်းတဲ့မိန်းမတယောက်ရဲ့တွင်ပြရှိပါတယ်ဒါပေမဲ့ဒီနေရာမှာဘယ်လိုမိန်းမမျိုးလဲဆိုရင်သူကဒီကလေးမေတယောက်ရဲ့ပုံစံမျိုးရှိတယ်ပေါ့နော်နောက်ပြီးတော့သူကဘယ်လိုနေရာတွေမှာပေါ်လာတတ်လဲဆိုရင်အရန်ကိုကြီးတဲ့တစ်ပင်ကြီးတွေအောက်မှာဒါမှမဟုတ်အဲ့တစ်ပင်တွေရဲ့အပေါ်မှာရှိတဲ့တက်ကိုင်းတွေပေါ်မှာထိုင်နေတာမျိုးနောက်ပြီးတော့တောအုပ်ကြီးတွေထဲမှာတွေ့ရတတ်တာမျိုးဒီလိုမျိုးမထင်မထိုင်းနေရာတွေမှာအကျုပ်ကျက်ပေါ်လာတတ်တယ်ဆိုပြီးတော့ပြောကြပါတယ်ဒီဝီဝီကွန်ဘဲတရေမရဲ့အဓိကအကြောင်းရင်းအချက်ကတော့ကလေးတွေကိုခိုးယူတာဖမ်းဆီးတာဖြစ်ပါတယ်ဘယ်လိုမျိုးကလေးတွေကိုခိုးယူလဲဖမ်းဆီးလဲဆိုရင်သူကမိဘစကားနားမထောင်တဲ့ကလေးတွေနောက်ပြီးတော့မိဘတွေရဲ့ဂရုစိုက်ခြင်းကိုမခံရတဲ့ကလေးတွေညဘက်အပြင်ထွက်တတ်တဲ့ကလေးတွေပြီးတော့အရန်အစော့တန်တဲ့ကလေးတွေအရန်အငိုတန်တဲ့ကလေးတွေဒီလိုမျိုးကလေးတွေကိုဝီဝီကွန်ဘဲကခိုးယူလေးရှိတယ်ဖမ်းဆီးလေးရှိတယ်ဆိုပြီးတော့ပြောကြပါတယ်ဒီလိုမျိုးခိုးယူဖမ်းဆီးပြီးသွားပြီဆိုလို့ရှိရင်လည်းသူကဒီခိုးယူထားတဲ့ကလေးတွေကိုဒီတစ်ပင်တွေရဲ့အပေါ်မှာလှိုင်ကူတွေရဲ့အထဲမှာနောက်ပြီးတော့တောနက်ကြီးတဲ့ကလူသူအကြောက်ပေါက်နေတဲ့နေရာတွေမှာတွားပြီးတော့ဖွက်ထားတတ်တယ်ဆိုပြီးတော့ပြောကြတယ်ပေါ့နော်ဒါဆိုရင်ဒီနေရာမှာမေးစရာရှိတာကဒီဝီဝီကွန်ဘဲတရေမကဘာဖြစ်လို့ကလေးတွေကိုပဲလိုက်လံဖမ်းဆီးနေရတာလဲနောက်ပြီးတော့သူကအပြင်လောကမှာရောတကယ်ရှိတာလဲဒီမေကွန်းနှစ်ခုကိုကျွန်တော်ရှေ့ရတစ်ခုကိုအရင်ဖြေပေးခြင်းပါတယ်ဘာဖြစ်လို့ဒီဝီဝီကွန်ဘဲတရေမကဒီလိုမျိုးကလေးတွေကိုလိုက်လံဖမ်းဆီးနေရတာလဲလိုက်လံခိုးယူနေရတာလဲဆိုရင်အကြောင်းရင်းရှိပါတယ်အဲ့ဒါကတော့ဒီဂျာဗာရိုးရာဒဏ္ဍာကြီးတရေပုံမြင်နေတဲ့ကသူ့ရဲ့ story line ပေါ့နော်သူ့ရဲ့ story line ကဒီအင်ဒိုနီးရှားနိုင်ငံထဲမှာတည်းပဲဒေတာလိုင်းတစ်ခုနဲ့တစ်ခုမတူညီတဲ့ version တွေအများကြီးကွဲလွဲနေတယ်ပေါ့ဒီဇလန်မျိုးစုံ version မျိုးစုံကွဲလွဲနေပေမဲ့ဒီဒဏ္ဍာကြီးတွေအကြတော့ဒီဝီဝီကွန်ဘဲတရေမရဲ့ဘဝဇာတ်ကြောင်းကတော်တော်လေးကိုသနာဖို့ကောင်းပါတယ်ဒီလိုမျိုး story version တွေအများကြီးတည်းမှာတဘာဝကျတဲ့ဒဏ္ဍာရီတစ်ပုဒ်ကိုကျွန်တော်ပြောပြချင်ပါတယ်ဒဏ္ဍာရီကြတော့ဒီဝီဝီကွန်ဘဲဖြစ်လာမယ်မိန်းကလေးရဲ့နာမည်ရင်းကစာရီလို့ခေါ်ပါတယ်သူမကလေးမမွေးဖွားနိုင်တဲ့မျိုးသမီးတစ်ယောက်ဖြစ်ပါတယ်ဒီချက်ကြောင့်ပဲရွာလူတွေအားလုံးကသူ့ကိုဝိုင်းပြီးတော့ပြစ်ပယ်ထားပါတယ်နောက်ပြီးတော့ကြုံဝင်ကြုံသလိုလည်းနှောင်ပြောင်ဆနောက်တတ်ကြပါတယ်ဒီနေ့မှာတော့သူ့ရဲ့ခင်မွန်းဖြစ်သူယောက်ျားကလည်းဒီကလေးမမွေးပေးနိုင်ဘူးဆိုတဲ့အကြောင်းပြချက်တစ်ခုတည်းနဲ့ပဲသူ့ကိုလမ်းခွဲသွားခဲ့ပြီးတော့နောက်ရင်တော့ပြူသွားခဲ့ပါတယ်ဒီလိုနဲ့ဒီယောက်ျားဖြစ်သူရဲ့ဆွန့်ပစ်ခြင်းကိုပါခံလိုက်ရတဲ့ဒီစာရီလို့ခေါ်တဲ့ကောင်မလေးကအဖက်ဖက်ကစိတ်ညစ်စရာတွေစိတ်ဆင်းရဲမှုဒဏ်တွေကိုမခံနိုင်တော့တဲ့တနေ့မှာတော့ကိုအဆုံးစင်သွားခဲ့ပါတယ်သူမတေဆုံးသွားပြီးတဲ့နောက်မှာတော့ဒီကလေးမရနိုင်တဲ့အတွက်ကလေးရမ်းလိုချင်တဲ့စိတ်ပြီးတော့သူ့ကိုဆွန့်ပစ်သွားတဲ့ယောက်ျားဖြစ်သူကိုမုန်းတီးတဲ့စိတ်ပြီးတော့သူ့ကိုလှောင်ပြောင်ကြတဲ့တရားလုံးကလူတွေကိုနာကြီးတဲ့စိတ်တွေကြောင့်ပဲဒီဝီဝီကွန်ဘဲလို့ခေါ်တဲ့တဲမကလေးလိုက်ခိုးတယ်ပေါ့နော်ကလေးလိုက်ခိုးတယ်လိုက်ဖမ်းတဲ့တဲမတစ်ကောင်ဖြစ်ဖို့ရောက်ရှိသွားခဲ့ပါတယ်ကလေးခိုးရတဲ့အကြောင်းရင်းကလည်းကျွန်တော်ရှေ့မှာပြောခဲ့သလိုပဲပေါ့နော်သူကသူကိုယ်တိုင်ကလေးမမွေးဖွားနိုင်ဘူးဆိုတော့စိတ်ကြောင့်နဲ့စိတ်နဲ့တည်သွားတာဖြစ်တဲ့အတွက်သူကဒီတခြားသူများမွေးထားတဲ့ကလေးတွေကိုလိုက်ပြီးတော့ခိုးယူတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရှေ့မှာပြောခဲ့တဲ့မေကွန်းနှစ်ခုတည်းကဒုတိယမြောက်မေကွန်းဖြစ်တဲ့ဒီဝီဝီကွန်ဘဲတရေမကအပြင်လောကမှာတကယ်ရှိတာလားဆိုတော့မေကွန်းကိုဖြေရမယ်ဆိုရင်ကျွန်တော်ဒုတိယထည့်ရဲ့အမြင်အရပြောရမယ်ဆိုရင်တော့ဒီဝီဝီကွန်ဘဲဆိုတဲ့တရေမကအပြင်လောကမှာတကယ်မရှိပါဘူးကျွန်တော်ဘာလို့ဒီလိုမျိုးထင်လဲဆိုရင်ဒီဝီဝီကွန်ဘဲနဲ့ပတ်သက်တဲ့ story တွေကအင်ဒိုနီးရှားနိုင်ငံမှာ version မျိုးစုံတွေကိုရှိပါတယ်ပြောမယ်ဆိုရင်တိကျတဲ့ story line ပို့ပြီးတော့နာမည်ကြီးတဲ့ story line ဒီလိုမျိုးတီးသန့် story line တစ်ပုဒ်သက်ရှိမနေပါဘူးနောက်တစ်ချက်ကတော့ကလေးတွေကိုခြောက်တာပါခြေဘူးကအဖြစ်တော့မိဘတွေကကလေးတွေရမ်းငိုနေတဲ့အခါမျိုးတွေမှာအငိုတက်ရအောင်ဒါမှမဟုတ်ကလေးတွေညဘက်အပြင်ထွက်ဆော့တဲ့အခါမျိုးမှာအနေဖြစ်မှာဆိုလို့တွားပြီးတော့မဆော့စေချင်တဲ့အခါမျိုးတွေနောက်ပြီးတော့မိဘစကားကိုမြေဝင်မကျနားထောင်စေချင်တဲ့အခါမျိုးတွေကလေးတွေကိုလိမ်မာစေချင်တဲ့အခါမျိုးတွေမှာဒီလိုမျိုးမိဘတွေကကလေးတွေကိုကြောက်စရာကောင်းတဲ့အရာတစ်ခုနဲ့ခြောက်လန့်ပြီးတော့ဆုံးမတလေးရှိကြပါတယ်နားရှင်းအောင်ပြောရမယ်ဆိုရင်မိဘတွေအနေနဲ့ဒီကလေးငယ်တွေကိုကြောက်တရားနဲ့သုံးမတာထိန်းချောင်းတာအုပ်ချုပ်တာမျိုးဖြစ်ပါတယ်ဒီလိုမျိုးကလေးငယ်တွေကိုကြောက်တရားနဲ့ထိန်းချောင်းတဲ့ system ကအများသောအားဖြင့်တော့ကျွန်တော်တို့ဒီအာရှတိုက်ဘက်ကမိဘတွေ
အသုံးများတဲ့ system တစ်မျိုးဖြစ်ပါတယ်ဒီလိုမျိုး system ကကျွန်တော်တို့မြန်မာနိုင်ငံမှာလည်းရှိတယ်ပေါ့နော်ကျွန်တော်တို့ငငယ်တော့ဆိုရင်များသောအားဖြင့်တော်တော်များများကြားဖို့ကြမှာထင်ပါတယ်ဒီစလောင်းမုန်းနှစ်ဖက်တီးတဲ့အခါကြားကြိုက်တာတို့နောက်ပြီးတော့ဒီကကြီးကိုစော့တဲ့အခါအဖေနဲ့မေရန်ဖြစ်တာတို့ဒီလိုမျိုးစကားတွေကိုကျွန်တော်တို့ငယ်ဘဝတုန်းကထထလဲလဲကိုမိဘတွေပြောတာအဆုံးမတာမျိုးတွေကြားဖို့ကြမှာထင်ပါတယ်တကယ်တော့ဒီစကားတွေကတကယ်မဟုတ်ပါဘူးမိဘတွေအနေနဲ့ကခလေးတွေအနေဖြစ်မှာဆိုလို့ပစ္စည်းတွေပျက်စီးတာတွေကွဲရှတာတွေဖြစ်မှာဆိုလို့ဒီခလေးတွေကို6လက်ပြီးတော့ပြောတဲ့စကားတတ်ပဲဖြစ်ပါတယ်ဒီလိုမျိုးအုပ်ဆောင်နှစ်ဖက်ကိုတီးတဲ့အခါဆလောင်းမုန်းနှစ်ဖက်ကိုတီးတဲ့အခါမျိုးတွေမှာကြားကြိုက်တယ်ဆိုတာကလည်းကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ဒီဟင်းအိုးတွေထမင်းအိုးတွေကိုဖုံးအုပ်တဲ့ဒီအုပ်ဆောင်တွေကမြေကြီးနဲ့ပြုတ်လို့တဲ့မြေသားနဲ့ပြုတ်လို့တဲ့အရာတွေဖြစ်ပါတယ်ဒီလိုမျိုးမြေသားနဲ့ပြုတ်လို့တဲ့အရာနှစ်ခုကိုအရှိန်ပြည့်ပြည့်နဲ့ဒီလိုမျိုးရိုက်မယ်ဆိုလို့ရှိရင်ဒီကွဲကြည့်ပြီးတော့ပျက်စီးတာတွေဖြစ်နိုင်တယ်ပေါ့နော်ဒီလိုမျိုးဖြစ်မှာဆိုလို့မိဘတွေက6လက်နေနဲ့ကလေးတွေကိုဆလောင်းမုန်းနှစ်ဖက်တီးရင်အုပ်ဆောင်နှစ်ဖက်တီးရင်ကြားကြိုက်တယ်ဆိုတော့6လက်နဲ့စကားမျိုးပြောတာမျိုးဖြစ်ပါတယ်ကကြီးကိုဆိုတဲ့အခါဖေနဲ့မေရန်ဖြစ်တတ်တယ်ဆိုတဲ့စကားကလည်းဒီကလေးငယ်တွေအနေနဲ့ဒီလိုမျိုးချွန်ထက်တဲ့အရာတွေကိုကင်တဲ့အခါမှာအန်ရဖြစ်မှာဆိုလို့မိဘတွေကကလေးငယ်တွေမကင်အောင်ကြောက်အောင်လို့6တဲ့အနေနဲ့ပြောတဲ့စကားမျိုးဖြစ်ပါတယ်ဒီပုံစံတိုင်းပဲပေါ့နော်အင်ဒိုနီးရှားနိုင်ငံမှာဆိုလို့ရှိရင်လည်းအင်ဒိုနီးရှားနိုင်ငံကမိဘတွေကသူတို့ရဲ့ကလေးငယ်တွေကိုလိမ်မာစေခြင်းတဲ့အခါမျိုးတွေမှာဒီမျိုးအနေမဖြစ်အောင်လို့ဆုံးမတဲ့အခါမျိုးတွေမှာဒီဝီဝီဂွန်ဘယ်လို့ခေါ်တဲ့တေးမကိုအသုံးပြုပြီးတော့ဖန်တီးပြီးတော့6လန့်တယ်လို့ပဲကျွန်တော်ကတော့ထင်ပါတယ်ကျွန်တော်တို့တယောက်တည်းအမြင်အရဒီလိုမျိုးထင်နေပေမဲ့အင်ဒိုနီးရှားနိုင်ငံမှာကလေးငယ်တွေပျောက်ဆုံးတဲ့အခါမျိုးတွေမှာဒီဝီဝီဂွန်ဘယ်လို့ခေါ်တဲ့တေးမကိုအပူဇော်ပတ်လိုက်လို့ရှိရင်ဝစ်ပြုတ်လိုက်လို့ရှိရင်ပြန်ပြီးတော့တွေ့တယ်ဆိုတော့ကလေးတွေကိုပြန်ပြီးတော့တွေ့တယ်ဆိုတော့အဖြစ်ရမျိုးတွေလည်းရှိပါတယ်ဒီတေးမကအင်ဒိုနီးရှားနိုင်ငံမှာတော့မသိတဲ့သူမရှိအောင်ကိုတော်တော်လေးနာမည်ကြီးပါတယ်သူနဲ့ပတ်သက်တဲ့ရုပ်ရှင်တွေလည်းတော်တော်များများထွက်ထားပါတယ်ဟုတ်ကဲ့ပါကျွန်တော်ခုပြောပြခဲ့တာကတော့ဝီဝီဂွန်ဘယ်လို့ခေါ်တဲ့အင်ဒိုနီးရှားနိုင်ငံကတေးမတစ်ကောင်ကြောင်းပဲဖြစ်ပါတယ်ဒီကြောင့်လည်းပတ်သက်ပြီးပြည်သူတို့ထင်မြင်ချက်ကိုလည်းအောက်ကကွန်မန့်မှာဝင်ရောက်ရေးသားတော်ရပါတယ်နောက်ထပ်ဗီဒီယိုလုပ်စေခြင်းအကြောင်းအရာနဲ့သိကျင်ကြောင်းရှိလို့ရှိရင်လည်းအောက်ကကွန်မန့်မှာဝင်ရောက်ရေးသားတော်ရပါတယ်ကျွန်တော်တက်နိုင်သော research လုပ်ပြီးတော့ဗီဒီယိုတစ်ခုဖြစ်အောင်ဖန်တီးပေးတော့မယ်ဗီဒီယိုလေးကိုဆုံးကြည့်ပဲလို့ကျေးဇူးတင်ပါတယ်subscribe လေးလည်းနှိပ်တော့မိပါနဲ့နောက်ဆုံးတော့ကောင်ကြောင်းလေးကြောက်ဆောင်ကောင်ကြောင်းနဲ့တူပြန်လာခဲ့ပါဦးမယ် bye bye